Bhagavato Arahato Namo Namo Dada Namo Dada Bhagavato Arahato Namo Namo Dada Namo Dada Bhagavato Arahato Namo Namo Dada. Sadly, so she and she by
Yeah, I don't know.
yashina. Maybe, yeah, at the Pomara Mapeda, who was she was a Lucian, maybe PC Oza, or of the own letter. ဒါတခြားကဘာလဲဆိုတော့အဲဘာဝနာပေါ်မြအထုတ်တဲ့အခါမှာနေရောညပါဘာအဆက်မပြတ်ဘာဝနာပေါ်မြမှုမှာသိပြီတော့ပျော်ပတ်နေတာနေတယ်ပေါ်မြအထုတ်တော့နေဝညာကိုမပြတ်အထုတ်နေတယ်အရှင်ကရလာတဲ့အခါကျတော့လေဟောလောကကြီးကယုံနာတရားစွာ ညာနဲ့ပြပြပြီးတော့နေတာပဲအဲ့တော့ပေါ်ညာအထုံးကအာရှိတာအဲ့အာရှိတာတော့ဒီလိုအမြဲကြောက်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 ပြနေတဲ့အတွက်ကြောင့်ဒါအချိန်မြင့်နေနေပေါ့အဲ့တော့မသိငယ်လေးမှာဒါကလည်းချွတ်မသွားပါပဲဒီလိုရှိမှချင်းဖြစ်မိပန်းနေကိုလည်းရောက်ရှိစေနိုင်တယ်ဆိုတာသိရတာဖြစ်တဲ့အတွက်ကြောင့် ဒီညပါပေါ့ညညပါပြပေါ့ဘုရားဘုရားဒီမှာပို့ပြီးတော့ပေါ်ပြအထုတ်နိုင်တဲ့စွမ်းအားတွေရှိလာတာပေါ့အနောက်တစ်ချက်ကပါလဲဆိုတော့ဒီယောမာတဲ့အလိုပေါ့ကျင်းပြီးအစင်ကြီးတဲ့တဲ့ဝင်မှုရှိရပါ မိမိတဲ့ဘုံကြောင့်နဲ့ပတ်သက်ပြီးတော့မြားတော့အဖြစ်အဖြစ်မြင်ရတဲ့မဉ္ဇဉ်တဲ့အခါကျတော့ဒီနေ့မလဲဆိုတော့မိမိအကောင်းသားရည်အတွက်ဘုရောပါဘယ်ဒီကဘလာထိခိုက်ထိခိုက်ပါစေပေါ့ဘာမှမသိပြီးတော့ထဲမှာစဉ်းစားတော့ပါဘူးအဲဒီခန္ဓာကိုယ်ယုံနာတရားတွေရဲ့အဖြစ်အပျက်ကိုအပျက်ကိုမြင်မြင်လာတဲ့အခါကျတော့မိမိတဲ့ဘုံကြောင့်နဲ့ပတ်သက်ပြီးတော့ဒါပြုပြုစဉ်းစဉ်းပဲ တဘွေတော်တော်ပါပဲ။ဒါမိမိတဲ့ဘုံကြောင့်နဲ့ပတ်သက်ပြီးသူတို့ဘာထိခိုက်မယ်ဆိုလို့ဘယ်တော့မှမလုပ်တော့ဘူး။အဲ့တော့ဒီလောက်တရားနဲ့ပတ်သက်ပြီးတော့လေရှုစဉ်မှုပန့်ရှင်းမှုဆိုတာရရှိတာပါ။ဒါပင်ကညာရဲ့အကျိုးတရားတွေပေါ့။အနောက်တစ်ချက်ကပါလဲဆိုတော့အလုံး ဒုလောတကမှာခေစာကြီးကိုဆောင်ရွက်တဲ့အခါမှာကြောက်ကြပြပါတာဆိုတာမရှိတော့ဘူး။ဘာဘာကိုပဲလုပ်ရလုပ်ရဘာကိုပဲဆောင်ရွက်ရပါအဲ့မှာကြောက်ကြပြပါတာဆိုတာမရှိတော့ဘူး။ဒါဘုံတော့ကဆိုတာမရှိတော့ဘူး။အဲ့လုပ်နေကြ။ဒုဝမဲ့အလုံးကိုဒါမမှန်တီတီကြီးကြီး အေးအေးစေးစေးနဲ့ဆောင်ရွက်နေတဲ့ကြောင်းကြောင်းကလည်းမရှိတော့ပါဘူး။အဲ့တော့ဒီကြောင့်ကပါတယ်ဆိုတော့မိမိရဲ့ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ကိုယ်သာချင်းချစ်ခင်ချင်းကဲပြီးတော့နေတဲ့အတွက်ကြောင့်မေးရတော့လေကဲပြီးတော့ပြန်ပါမေးရမကင်းမှုဆိုတာကအတ္တသာအတ္တကကိုကျိုး ကိုယ်ကျိုးပဲကြည့်တဲ့ပုဂ္ဂိုလ်ဟာဒါမဟုတ်တာလေလုံးပါပဲဒါကိုယ်ကောင်းစားဖို့အတွက်မဟုတ်တာလေပြောပါပဲမဟုတ်တာလေစိတ်ကိုကြံစီပြီးတော့ဒါဆုံးဖြတ်ချက်ချပါပဲအဲဒီလိုဘေးကညံ့ကြောက်သွားတဲ့ပုဂ္ဂိုလ်ဟာဒီအတ္တမိမိရဲ့အတ္တ ကိုယ်ကျိုးဘယ်တော့မှမရှိတော့ဘူးကိုယ်ကျိုးကြည့်တယ်ပုဂ္ဂိုလ်မဟုတ်တော့ဘူးဒါမိမိခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ပြေသာရင်ချစ်ခင်ချင်းကျင့်တဲ့အတွက်ကြောင့်မဟုတ်တာလည်းမလုပ်မဟုတ်တာလည်းမပြောဘူးမဟုတ်တာလည်းမကြံသေးဘူးအဲ့ဒါအဲ့လိုအတ္တကပါဖြစ်ရနေပြီးတော့ကျင်းနေတာဖြစ်တဲ့အတွက်ကြောင့် မိမိဘဝမှာဘေးရန်ကင်းပါတယ်။ဘေးပါပါပေါ့။ဒါကိုကျိုးပေးတဲ့ပုဂ္ဂိုလ်အများကျိုးဆောင်ရွက်တဲ့ပုဂ္ဂိုလ်ကဘယ်တော့မှဘေးရန်ဆိုတာမရှိပါဘူး။ကိုကြီးပဲပုဂ္ဂိုလ်အများပါတယ်။ဘေးရန်ရှိတယ်ဆိုတာ
ยุคนั้นเตยาเนี่ยอภิเษกเนี่ยนะ
ဒုက္ခဝေဒနာတွေကြော်ပြီးတော့ခုနအယောင်လေးတို့ပြီးပြီးပတ္တိတို့
Say,
Yeah.
Yeah.
ဆိတ်ကခုနပြောသလိုပေါ့
Sinyede
ยอมมาตาเนี่ยแหละลงมาไม่ใช่หรอกพยายามสัญญาจริงป่ะ
Shibai ma, Mecca, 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 M